ဘေဘီလေးအိမ်စီလားနေ့အမမနဲ့တမီးကိုစောင့်နေရဘေဘီလေးဒီနေ့ထမင်းကောင်းကောင်းမစားဘူးဆိုဘာလို့လဲနေ့မကောင်းလို့အိမ်ကဘာလို့ချက်မှန်းလဲမသိဘူးဘေဘီလေးမကြိုက်တာရဲ့ချီပဲချက်ချက်နေရမလို့မစားချင်ပါဘူးအဲ့လိုချင်းမများနဲ့ဘေဘီလေးရဲ့တော်ရရအကိုရအမရဆိုပြန်ပြန်မမပြေးလိုက်လွှားလိုက်ပြည်သူတွေကိုကာကွယ်လိုက်နဲ့သူတို့ဆိုဟင်းချီမများရတယ်ကောင်ဘေဘီလေးတို့ကအသားဟင်းနေတိုင်းစားဖို့လွယ်အောင်ဟုတ်ဘာရှင်တော်ရကိုကိုမမတွေကအတိုင်းမစားရနေဆိုဘာရစားလဲ။ဆိုင်ရှင်ရနေဆိုတော့တို့ထမင်းစားရပေါ့ထမင်းနဲ့လက်ဖက်ပြောင်းငပိဒါမှမဟုတ်လဲထမင်းနဲ့ချက်တော်နီတစ်ချမ်းနဲ့ပဲစားရနေတော့ရှိသေးတယ်။ခောက်ဆွဲကြောက်စားရတယ်ဆိုတာနည်းနည်းတောင်ဟင်းကောင်းတယ်လို့ပြောလို့ရသေးတယ်။ဒါမှမဟုတ်လဲထမင်းနဲ့တော်ရရချက်စားလို့ရတဲ့အရွက်တွေခုဆွတ်မျိုးစုံကြုံစားပြီးချက်စားကြရမှာပေါ့။သူကဘာရွက်တွေဖူးစားလဲ။အညာမှာဆိုရင်တော့မကြီးကင်းပုံစုပုတ်ကလေးဂွေးတော့ဘူးဖယုံဂုံးရွက်ဘောစိုင်းအဝေးရအဲ့လိုရာတော့ခိုင်းတော့နောက်မှာရှိရမြင်လာရင်စားလို့ရတယ်ဖူးစားရပါပေါ့။ဟိုတခါကလေးဆိုသူတို့အရန်ဖူးစားတော့လို့အရွက်တွေနှုတ်ချိန်တော့မကြံဘူးတဲ့။ရဲဘော်လေးတွေကမြင်လိုက်ခုခုချက်စားခြင်းနေကြတာလေ။အန်တကယ်ကအသားဟင်းလည်းမပါဘူးအဲ့လိုကြီးဆိုဘလို့လို့စားကောင်းပါလဲ။တကယ်ဘောဘေဘီလေးရဲ့အသားဟင်းကလည်းမပါအရန်လည်းစားလို့မကောင်းလို့ဆိုပေမဲ့အိမ်မနေရဲ့ဘေဘီလေးလိုမျိုးဝေးစရာတွေကမရှိတာတခါတလေဆိုထမင်းကိုကြွကြွိတ်လေးရဲ့ထဲလာနားမှာတိုးသွားရမယ်နှုတ်ကလည်းမလုံပြည့်ရနှုတ်ပြည့်ရလည်းစားစရာမရှိဘူးဆိုတော့ထဲမှာအဲ့လိုပဲရှိရလေးချိန်မိပြီးစားကြရအောင်အဲ့တော့ဘေဘီလေးလည်းဟင်းချီမများနဲ့အိမ်ရကျွေးရများများစားဒီပါအဲ့ဒီကြာမမနဲ့တမီးကဘလို့သိရလဲတရားပေါ့အဲ့ဒီအကြောင်းလေးကိုပုံမြင်အောင်ပြောပြအောင်ပါပုံမြင်ဟုတ်လားပြောပြပါလားရင်ဟိုးရှိရှိတော့ဟာလေအာမမနဲ့တမီးကလည်းနောက်ပြီးသူတို့ကဟိုးရှိရှိတဲ့ကရှိတာမှမဟုတ်တာဟုတ်တော့လည်းဟုတ်သားပဲနော်အဲ့ဆိုလည်းတိတ်မကြသေးခင်တော့ပေါ့ခွေတော်ကြီးတစ်ခုထဲမှာတိုင်းပြည်ကိုကာကွယ်ကြမယ်ပြည်သူ့ဘက်တော်သားတွေကစစ်ပညာကိုခက်ခဲခဲသင်ကြားနေရတဲ့အဲ့ဒီမှာမှအင်မတန်ကိုအစားမတ်တဲ့မောင်ပိုးဟာလေးပဲပါတာပေါ့မောင်ပိုးဟာရင်းနဲ့တိတ်အစားမတ်တာမှုတော်ရဲတောင်ထဲမှာရောက်တော့သူအစားတော့နဲ့အင်မတန်ဒုက္ခရောက်ရတဲ့အဲသူကအရင်ကလေးကတော်ရဲမှာနေရမဟုတ်ဘူးလားအင်းအဲဟုတ်ပါမလဲသူကအရင်တော့မြို့ပေါ်မှာဘေဘီလေးလိုပဲလူလေးသေးမရှိနေခဲ့တာပေါ့နောက်တော့မှအာမရှင်လူစိုးသူညစ်ကြီးကိုချက်မယ်ဆိုပြီးသူကတော်ရဲကိုခက်ခက်ခဲခဲစစ်ပညာတော့တင်ပြီးတော်ရဲရောက်သွားတော်တော်ခက်မှာပဲပေါ့နော်ตาบ่ไต่ปูขับพะบ่ถ้าแม่เลยต้านพี่อั่วซูไปแล้วมองปูอ่ะเลยว่าอาจินท้าจ๋าเว้ยปู่เมียวสับเปียวปะอ่ะนี่อะยังอาสาหมัดแต่มองปูอ่ะเลยอ่ะตะนี่จ้าอะตาหินซ้าจินรู้สุบิตัวอ่ะแม้ไล่ทบปูเปลี่ยนตะแหละตูเตี่ยวแท้ต้องแน่จี้โอ้ถอดละบ่เนาะอฉิงตลอดจ๋าไอ้ที่บาเข้ามาเลยไม่ตื้อတော့ตูเลยตะอ้าปูเป็นมันพี่แล้วไอ้ไอ้เหยงเนี่ยจะปีนเอาหมูจุกไปทายเนี่ยทายนี้เนี่ยอะยังเป็นมันเราญาลงนี่ซึ้งมาพี่ตัวไอ้เปียวနာလောင်းနေတော့သူပြန်နိုးလာပြီးပေါင်းချင်းချုံကြည့်လိုက်တော့ဟာရအောင်ရောက်နေပြီဆိုပြီးတတိထားမိသွားတယ်တဲ့ဟဲ့ဘလို့ဖြစ်တာလဲဟောသူအိမ်တုန်းကနေလဲဆိုဘေဘီလေးရဲ့ဟောသူအိမ်ကနည်းနည်းကြာတော့ညဘက်ရောက်သွားနေမှာပေါ့အဲ့ဒါသူဘာဆက်ဖြစ်မှာလဲအင်းဆက်ပြောပြမယ်နော်အဲ့ဒါနဲ့အဲ့လိုညဘက်ကိုရောက်သွားပြီဆိုတော့သူကစခန်းကိုပြန်လို့နားလိုက်ရှာအောင်ပေါ့။ဟောအသားဟင်းကိုလည်းသူမေ့လိုက်ရတယ်။အရေးကြီးကသူစခန်းကိုပြန်ရဖို့။ဒါပေမဲ့ညဘက်ကြီးဆိုမှောင်မဲပြီးဘာမှလည်းမမြင်ရတော့ဘလောက်ရှာရှာသူမတွေ့ဘူးဖြစ်နေရှာတာ။အဲ့လိုမျိုး။သနာပါတယ်။ဘာ။ဒါပေမဲ့သူကမနက်ပိုင်းခဏပဲသွားမယ်ဆိုပြီးတော့လိုအပ်စာတွေဘာမှလည်းမယူပါခဲ့တော့ခုဒုက္ခရောက်နေရ။အာနဲ့ရောက်တဲ့ညမှာပဲသူကစိတ်ညစ်ညစ်နဲ့ငုတ်တုတ်ကလေးထိုင်နေရပေါ့ညကလည်းမှအိုက်တရားလဲစသူ့မှာမူရောမူချင်လာရောတဲ့အာနဲ့အဲ့အချိန်မှာသူအဲ့လိုစိတ်တက်ကြနေမှာရှေ့ကချင်ဘုကလှုပ်လာတယ်တော့သူကတိုင်းရထောင်ထင်ပြောသူ့တက်နဲ့အဲ့ညကိုချိန်ထားလိုက်ချုံဘုထဲမှာဘာကြီးလဲအာချုံဘုကဘာကြီးလဲဆိုချုံဘုကလှုပ်လေကိုကအဲ့တက်နဲ့ကိုကင်ပြီးတော့ဖြေးပြန်ပြီးတော့ခဏနေတိုင်းကြာနေကြမှာချုံဘုကလေးကလှုပ်တာရက်သွားပြီးတော့ชมพูแท้อ่ะเนี่ยอลิงหยองเนี่ยอายๆๆผ่าท้องหลานเลยเนี่ยไอ้อลิงหยองเนี่ยบาอลิงหยองนี่เลย
ဘွာအဲ့ဒါနဲ့စိတ်မရှိတော့အဲ့အလင်းရောင်ကိုသူကလည်းအရင်သိချင်နေတာရှေ့ကိုအပြင်တို့ပြီးတော့တားကြည့်လိုက်တော့ခြုံထဲမှာလှုပ်နေရတယ်ရောအလင်းရောင်ထွက်နေရတယ်ရဲ့တဲ့ရခါသူကတွေ့သွားတော့တာပဲအဲ့ဒါဘယ်သူလဲရင်ခြုံထဲမှာတွေ့လိုက်ရတာကတော့ဂျိုးလေးတစ်ခုပဲပါတယ်ယူနီကွန်းလေးတစ်ကောင်ဖြစ်နေတာတဲ့အခုခဏကကလည်းအလင်းရောင်နေထွက်နေတာပေါ့ယူနီကွန်းလေးကဖိုးအောင်လည်းမင်းရောမြန်မြန်ဆန်ဆန်နဲ့ထွက်ပြေးသွားတယ်ဒါပေမဲ့အဲ့ဒီယူနီကွန်းလေးနေခဲ့တဲ့နေရာမှာဘာတွေကြံခဲ့လဲဆိုတော့ကြားလုံးလေးကြီးအများကြီးပဲကြံခဲ့နေတာတဲ့အဲ့ဆိုကောင်းတာပေါ့ကြည်ရဖိုးဝပိုက်စာတိလို့လာကူညီရတင်တယ်နော်ဒါပေမဲ့အဲ့ဒီဖိုးဝကကြားလုံးလေးကိုကောက်မလောက်နေတဲ့အချိန်မှာအတန်ကြီးတတန်ကြာပြီဖိုးဝတို့ကလုံးလေးတော့မှုသွားရောအမ်ဘာထက်ဖြစ်တာလဲသူကြားနေရတဲ့အတန်ကြီးလေးဖိုးဝရေးထတော့ထတော့ဖိုးဝရေးထတော့ခါဆိုတဲ့အတန်ကြီးရဲ့အမ်ဘာဖြစ်လို့လဲအဖေလိုလေဆိုဖိုးကတကယ်တော့ရဲမှာသွားသွားရှာမှုပဲနဲ့သူကကင်းဆောင်နေတဲ့အိမ်မက်တွေမက်နေတာအဲ့လိုသူမက်ချင်တဲ့အိမ်မက်တွေရှောက်လို့ပြန်အောင်သူ့ရဲ့ရဲဘော်ရလာထိုးရကင်းဆောင်နေချိန်မှာအိမ်ကြီးကဆိုဖိုးကခင်ဗျာပုံမြင်နေရငုံစားကြရလဲမစားရယူနီကွန်းလဲမတွေ့ရသူကကန်ဆိုရင်ထိတ်တော့မှခက်ခဲပြီးတော့ဒုက္ခရအောင်ပုံမြင်လေးကတော့ဒါပါပဲကွယ်မနဲ့သမီးကတော့နောက်ပြီမနဲ့သမီးသူတို့ကလေဘေဘီလေးနဲ့အသာဟင်းကျွေးကျင်လိုက်တာဘယ်လိုလုပ်ရမလဲအဲ့တော့လွယ်ဖေဖေလေးရဲ့မြေပြင်ကိုတိုက်ရိုက်ထပ်ပတ်နေတဲ့ဖွဲ့ရှင်ရှိတယ်လေအဲ့ရနေလို့ပေါ့လူတရားစားအသားဟင်းနဲ့တနတ်ဆိုရင်တသိန်းခွဲလောက်ပဲကြာတာဖေဖေလေးရဲ့အဲ့ဆိုဒီလောက်ကောင်ကြွေးလို့ရလာရင်ရက်တိချက်တွေးချင်တာနော်အဲ့လိုဘယ်ရမှာလဲဖေဖေလေးရဲ့တော်ရဲပါဆိုနေမှာဟိုတယ်မှာဘုတ်ကင်းယူတယ်လို့မျိုးဘယ်လိုလုပ်ရယူလို့ရမှာပြီးတော့ဂျွာနာသူတွေကအမဲတွေဝက်တွေချက်တွေပေါ်တဲ့အချိန်ချာမှာအသားဟင်းကကြွေးလို့ရတာဖေဖေရဲ့ဘယ်ဗီဒီယိုဘယ်ဗီဒီယို crash ကိုပထမဆုံးတွေ့ရရက်ကိုကြွေးချင်တာပါဆိုမရဘူးလားမရဘူးမရဘူးရက်ရွေးလို့မရပါဘူးမင်းငယ်လေးနဲ့ crash တွေပါရှိနေလိုက်တော့တိတ်လို့ဒါဆိုလည်းမနဲ့တမီးရဲ့ဘာသာနဲ့ကြွေးမယ်ဆိုတာလေးရောရွေးချင်လို့ပါနော်အမလီဘေဘီတော်ရဲနော်ဟိုတယ်မဟုတ်ပါဘူးဆိုတော့ရှင်ကလေးကဘာသာနဲ့ကြွေးချင်တာတော့ဒိုင်နိုဆောသားနဲ့ကြွေးချင်တာမိချမ်းသားနဲ့ကြွေးချင်တာပြောကြည့်ပါဦးပြောကြည့်ပါဘေဘီအဆယ်မကြိုက်တယ်လေဆယ်မနဲ့တက္ကီယာကီဆော့ကလေးနဲ့ဟဲ့ဒါတော့ရမလားမရအောင်မရထက်ကြီးရဲ့စခန်းတော်ဝင်နေကိုဆင်းညအောင်မလုပ်ဆောင်ပါနဲ့ဘေဘီရဲ့ဒီလိုအသားမရရဆိုရင်ဝက်သားရောအမဲသားရောမစားတဲ့သူတွေကြဘလို့စားမလဲမမရဲ့အဲ့ဒါကြောင့်မစားတဲ့သူတွေကစခန်းတော်ဝင်နေချက်ကြီးတွေကိုပြပြထမရမှာပေါ့အလူရှင်တွေလှူပေးရဖွဲ့စည်းတာလှူရဆိုရင်ဒီဒီကိုအဲ့လိုပြုံးတာကိုမရှိဘူးလေအဲ့တော့သူတို့ချင်းမိဖြစ်မှာစီစဉ်ရမှာလေဖေဖေရဲ့မမနဲ့တမီးလိုကနေ့လယ်စာအသားဟင်းနဲ့စားပြအောင်စားပေးပါဆိုတာတော့ပဲပြောပြလို့ရတာ။ဒါဖြစ်မမနဲ့တမီးကလည်းအသားဟင်းတစ်သိန်းခွဲဖို့ပတ်စံပိုလာလိုလာကြအောင်မမနဲ့တမီးကဝင်မပါတော့ဘူးလား။ဟဲ့မပါဘူး။ပတ်စံလို့ရင်အလုပ်တွေဘူးတည်နေနေရောလား။အကယ်၍အသားကဈေးသက်သာလို့ပတ်စံတွေပိုနေရင်နှက်ခန်းကြီးလိုသလိုပဲဆိုးဆိုးပြီးမမနဲ့တမီးကမှားလိုက်တာ။မမနဲ့တမီးကလည်းအလူစိတ်ပြတ်သားနေလိုက်တာ။မယ်လေးဘေဘီရဲ့တချို့ကိစ္စတွေကကိုကလှူပေးပေမယ့်မြေပြင်ကိုအရင်မဆွတ်ဖက်ရဘူးဘေဘီလေးရဲ့စီးထားတာဘေဘီလေးရဲ့အသက်ကြီးလာရင်သိလိမ့်မယ်ကဲခုတော့အဲ့တော့နော်နောက်လည်းဟင်းကြီးမများနဲ့ညံ့အောင်လည်းနဲ့လေနောက်ရမှနောက်ထပ်မမနဲ့သမီးတယောက်ထပ်လာတယ်ဟုတ်ပြီလားဟုတ်ဟုတ်ဟင်းကြီးမများတော့ဘူးနော်တိုးတဲ့ကကိုကိုမမတွေကိုလည်းဟင်းကြီးမများဒါအားနာတာအကျေစုတင်တာရနောက်ရကျအိမ်ကိုပြတ်ပြပြီးဘေဘီလေးတူမယ်နော်တတအဲ့တော့နော်နိုင်နိုင်ပြီနိုင်နိုင်မမနဲ့တမီး